ြင်းမြောင်းပိုက်ထဲကဆွဲထုတ်ကပြစ်တက်ခဲ့ရတဲ့လေပြင်းနိုင်ငံအာဏာရှင်ဟောင်းမာမတ်ကဒါဘီကျိုးစင်တင်ပြီးမသေးသေးလို့လဲမျိုးကိုဓာတ်နဲ့ထိုးခံရပြီးမရှုမလှဇက်သိမ်းခဲ့ရသူအီရန်နိုင်ငံအာဏာရှင်ဆက်တမ်းဟူစိန်တမတာယူမင်းအွန်လိုင်းအဆုံးထိမိုက်ဖို့ကြေညာခြင်းမိုက်လက်ဆနောက်ဆုံးထွက်သက်အထိမိုက်ချင်တိုင်းမိုက်တော်မှာဖြစ်ကြောင်းတိုင်းပြည်ကိုကြေညာလိုက်ခြင်းပင်ဖြစ်ပါသည်။များစွာသောမြို့များဟာပြာပုံအတိဖြစ်အောင်မယ်။များစွာသောပြည်သူများဟာအသက်ပေးကြရအောင်မယ်လို့မင်းအွန်လိုင်းရဲ့တမတာယူလုံရက်ကထင်ရှားစေပါသည်။အာနာသိန်းခေါင်းဆောင်ဗိုလ်ချုပ်မူကြီးမင်းအွန်လိုင်းကမျက်မှောက်ကပ္ပသမိုင်းနဲ့မြမသမိုင်းမှာအရက်ဆက်ဆုံးနဲ့ဉာဏ်ပညာအမဲဆုံးအာနာရှင်တဦးဖြစ်ကြောင်း၎င်းရဲ့၃နှစ်ကျော်စစ်အုပ်ချုပ်ရေးကာလအဖြစ်အပျက်များကမော်ကွန်တင်စီခဲ့ပြီးဖြစ်ပါလေ။ယမန်နေ့ကသူ့ကိုယ်သူတမတလို့ကြီးညာလိုက်တဲ့အတွက်သူဟာအာနာရှင်အများစုဖြစ်လေရှိတဲ့စိတ်ပေါ်တော့တဲ့ဝေဒနာတဲ့တဦးအဖြစ်လဲမြမပြည်သားတို့ဩချရပြီးဖြစ်ပါလေ။အာနာရှင်စနစ်ကအာနာရှင်အစ်စ်ကလေးများကိုပေါက်ပွားလာစေတဲ့သဘောရှိရမှာအသက်20ခန့်1984ခုနှစ်မှာစစ်ထဲဝင်တဲ့မင်းအောင်လိုင်က1962ခုနှစ်ကနေ2010စစ်အုပ်ချုပ်ရေးခေတ်မှာရှိခဲ့တဲ့အာနာရှင်ကောင်စီဥက္ကဋ္ဌကြီးဗိုလ်ချုပ်ကြီးနေဝင်းနဲ့နဝတနဲ့နာအဖအဖွဲ့ချုပ်ဥက္ကဋ္ဌဗိုလ်ချုပ်မူကြီးတန်းရွှေတို့ကိုကြည့်ပြီးအကျွင်းမဲ့စစ်အာနာရှင်တက်ချုပ်ကြီးဥက္ကဋ္ဌကြီးဖြစ်ချေပုံရပါတယ်ထို့အတူပဲ2017ကနေ2020စစ်တပ်ချုပ်ကင်ဒီမိုကရေစီခေတ်မှာအများပြည်သက်အလဲမာတင့်တယ်တဲ့နိုင်ငံတော်တမတာများရဲ့ဇက်ဝင်ခံများကိုစိတ်ကူးယဉ်ပြီးတမတာယာရုကိုလည်းမှန်းခဲ့ပုံရပါတယ်။ဒီအခြေအနေတွေကြောင့်အသက်68နှစ်ရှိပြီဖြစ်တဲ့မင်းအောင်လိုင်ဟာယခုအခါတပ်မတော်ကာကွယ်ရေးဦးစီးချုပ်နိုင်ငံတော်ဝန်ကြီးချုပ်နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီဥက္ကဋ္ဌနဲ့နိုင်ငံတော်တမတယာရုတွေကိုကို့ဘာသာကိုအနှင်းလိုက်ခြင်းပင်ဖြစ်ပါလိမ့်။ဒီယာရုများဖန်တီးပေးထားတော်လေမင်းအောင်လိုင်ရဲ့နိုင်ငံရေးနဲ့စီရေးဩဇာမှာရခိုင်အာဏာရှင်များနဲ့ရှင်မာကအနိုင်ဆုံးအမတ်တို့ကြောက်ရောက်နေပြီဖြစ်ပါလိမ့်။မင်းအောင်လိုင်ကတည်ရင်တက်မလိုက်ကြဆုံးအညံ့ခံနေမှုများဆက်တိုက်ဖြစ်နေပြီးရှမ်းပြည်နယ်မြောက်ပိုင်းတစ်ခုလုံးနဲ့ရခိုင်ပြည်နယ်တစ်ခုလုံးနီးပါးဆွန့်လွတ်ရအဲ့အခြေအနေရောက်နေတဲ့အပြင်မန္တလေးတိုင်းဒေသကြီးတို့ပင်တော်လိုင်းအင်အားစုတွေကအလုံးအင်းနဲ့ထိုးဖောက်ဝင်ရောက်နေရာယူနေကြပြီဖြစ်ပါတယ်။ဒီအခြေအနေမှာကိုကိုကိုတမတယာဒုကလပန်ထိုးအပ်ခြင်းဟာမင်းအွန်လိုင်းကပြည်သူပြည်သားတို့ရဲ့အကျိုးစီးပွားနဲ့မိမိရဲ့တန်တရာအကျိုးစီးပွားတွေကိုမကြည့်တော့ဘဲမိုက်လက်ဆနောက်ဆုံးထွက်သက်အထိမိုက်ချင်တိုင်းမိုက်တော်မှာဖြစ်ကြောင်းတိုင်းပြည်ကိုကြေညာလိုက်ခြင်းပင်ဖြစ်ပါသည်။များစွာသောမြို့များဟာပြာပုံအတိဖြစ်အောင်မယ်။များစွာသောပြည်သူများဟာအသက်ပေးကြရအောင်မယ်လို့မင်းအောင်လိုင်းရဲ့တမတာယူလုံရက်ကထင်ရှားစေပါသည်။ပြည်သူလူထုအပေါ်ရက်စက်တဲ့အာဏာရှင်တို့ကသွေးထွက်တန်ယူပင်သေဆုံးတတ်ကြတာကိုရေမြောင်းပိုက်ထဲကဆွဲထုတ်ကပြစ်တက်ခဲ့ရတဲ့လေပြင်းနိုင်ငံအာဏာရှင်ဟောင်းမာမတ်ကဒါဘီကျိုးစင်တင်ပြီးမသေးသေးလို့လဲမျိုးကိုဓာတ်နဲ့ထိုးခံရပြီးမရှုမလှဇက်သိမ်းခဲ့ရသူအီရန်နိုင်ငံအာဏာရှင်ဆက်တမ်းဟူစိန်တို့ရဲ့ဘဝဖြစ်စဉ်များကသက်သေခံနေပါတယ်။မိုက်ဆဲရိုင်းဆဲမင်းအောင်လိုင်းကလည်းဂဒါဘီနဲ့ဆက်တမ်းဟူစိန်ကဲ့သို့အဆုံးသက်တနေ့မှာမလွဲမသွေးနှီးခေါင်းချုပ်ရမှာဖြစ်ပါတယ်။တိုင်းပြည်အုပ်ချုပ်သူညံပြင်းချိန်မင်းစိုးမင်းရုပ်အုပ်စိုးစဉ်စစ်မှတ်များဖြစ်ပွားပြီးကာလဝိပတ္တိအချိန်ကာလနဲ့တိုက်ဆိုင်လို့ဝင်းနေမီတာယုံကျောင်းတိုင်ဆရာတော်ပြန်လွန်တော်မူခဲ့ရခြင်းဖြစ်တယ်လို့ဘကုဆယ်မိုင်ကုန်းဆရာတော်ဒေါက်တာအရှင်မငိတ်တရကမိန့်ကြားလိုက်ပါတယ်ဇူလိုင်18ရက်နေ့ကပဲခူးမြို့ဝင်းနေမီတာယုံကျောင်းတိုင်ဦးစီးပဒနာနာယကဆရာတော်ဘုရားကြီးပြန်လွန်တော်မူခဲ့ပြီးတနားပြည့်အထိုင်းအမတ်ပူဇာအလှူတော်မင်္ဂလာမှာပဲခူးဆယ်မိုင်ကုန်းကဓမ္မဒုဒဆရာတော်ဒေါက်တာဗတ်တန်တာမငိန္ဒရဘီဝန်တာကအထပ်ပါအတိုင်းမိန့်ညားခဲ့ခြင်းဖြစ်ပါတယ်ခင်မကောင်းလို့ဒီလိုမြင်နေခင်မကောင်းဘူးဆိုတာကတိုင်းပြည်အုပ်ချုပ်တဲ့သူတွေညံ့ဖြစ်နေအချိန်မင်းစိုးမင်းရုပ်တွေအုပ်စိုးတဲ့အချိန်အခါကာလမျိုးမှာတိုင်းပြည်ကစစ်မှတ်တွေဖြစ်တယ်အစာရေစာခေါင်းပါတယ်ဒီလိုအဖြစ်အပျက်မျိုးတွေဖြစ်တတ်တယ်လို့ဒါငငယ်ကလေးကဘုန်းကြီးတို့တင်ကြားခဲ့ရတာတွေရှိတယ်ဒီလိုအခြေအနေတွေနဲ့ကြီးလိုက်မယ်ဆိုရင်ခင်မကောင်းဘူးပေါ့လုံးကြုံစိတ်ချရမှုတွေမရှိဘူးသွားနေကြသွားလို့မရဘူးလာနေကြလာလို့မရဘူးတတိထားနေရမယ်ဆိုတာမျိုးတွေကကာလဝိပတ္တိပဲဒီကာလဝိပတ္တိနဲ့တိုက်ဆိုင်ပြီးတော့ဆင်ရတော်ဖြစ်သွားတယ်ဒါကဘယ်လိုပဲဖြစ်ဖြစ်ပေါ့အကြောင်းကံလို့ပြောချင်လဲပြောဖြစ်တာကတော့ဖြစ်သွားပြီလို့ဒေါက်တာမငိန်တရဘီဝန်သားကမိန်ကြပါတယ်ဆရာတော်အားဆုံးရှုံးရခြင်းအတွက်အလွန်စိတ်မကောင်းဖြစ်ရပြီးတန်ဝေကလည်းရမိတယ်လို့ဆရာတော်ကမိန်ပါတယ်။ဘကုမျိုးဝင်းနေမီတာရုံဆရာတော်ဟာသက်တော်88နှစ်၊သိခါတော်90ဝါရှိပြီးဇွန်19ရက်ကမန္တလေးတိုင်းငန်းစုံမြို့နယ်ငန်းစုံမြို့သားလမ်းမိုင်မှာစစ်ကောင်စီတပ်တွေရဲ့ပြစ်ခတ်မှုကြောင့်ပြန်လည်တော်မူခဲ့ရခြင်းဖြစ်ပါတယ်။ထို့ဖြစ်စဉ်အပေါ်မှာစစ်ကောင်စီက PDF တွေရဲ့ပြစ်ခတ်မှုကြောင့်ပြန်လည်တော်မူတယ်လို့လိန်လေတဲ့ရင်ထုတ်ပြန်ခဲ့သေးပါတယ်။သို့တော်လည်းအဆိုပါဖြစ်ရဟာစစ်တပ်ရဲ့ပြစ်ခတ်မှုကြောင့်ဘကိုးတိုင်းဝင်းနေမီတာယုံကျောင်းတိုင်
ဆင်ရတော်ဗဒ္ဒန္တမုဏိန္ဒဘိဝန္တပြန်လည်တော်မူခဲ့ခြင်းအကြောင်းအစိုးမကားပေါ်မှာမျက်မြင်သက်သေအဖြစ်အတူပါရှိခဲ့တဲ့ကံသုံးစဉ်ဆင်ရတော်ကအခင့်ဖြစ်ပွားခဲ့ပြီးတဲ့နောက်တည့်ရက်မှာပဲမိန့်ကြပါတယ်။ကံသုံးစဉ်ဆင်ရတော်ရဲ့ဇာတိဖြစ်တဲ့ငန်းစုံမြို့နေပကြီကံမရွာကိုကားနဲ့သွားရောက်စဉ်စစ်ကောင်စီတပ်သားတွေကဖောကားနဲ့လိုက်လံပစ်ခတ်ခြင်းဖြစ်ကြောင်းကိုဆင်ရတော်ကမိန့်ကြခဲ့ပါတယ်။ကံသုံးစဉ်ပရိယတ်တိစာသင်တဲ့ဆင်ရတော်ကခမည်းတော်ရက်ဆက်လှကြည်လားဗျာ။ဘုန်းကြီးတွေဒီလောက်ရက်ဆက်ရသလားလို့ဖောကားပေါ်မှာပါတဲ့ရှင်းရှင်းပြောရရင်စစ်ဘိုးစစ်သားတွေပေါ့ရက်ဆက်လှကြည်လားဆိုတော့အရှင်ဘုရားတို့ကဘုန်းကြီးမမသိလို့ပါဗျာ။ကားတကားလဲပိတ်ထားတော့ရန်သူကထင်လို့ပြစ်ပါတယ်ဗျာလို့သူတို့ကိုယ်တိုင်ဝန်ခံခဲ့တဲ့ဆိုတဲ့အကြောင်းကိုမိန့်ကြခဲ့ပါတယ်။ဒီပြခတ်မှုကြောင့်ဝင်းနေမီတာယုံဆင်ရတော်ဟာထိမှန်ခဲ့ပြီးခေါင်းငိုက်ဆိုင်ကျလို့ပြန်တော်မူခင်ရကြောင်းဆင်ရတော်ကမိန်ပါတယ်။ကံသုံးစင်ဆင်ရတော်ကိုနိုင်ပေါင်းများစွာဒဏ်ရာကိုဆေးကုသခွင့်မပေးဘဲစစ်တပ်ကအကြိမ်ကြိမ်စစ်ဆေးပြီးဖိအားပေးချိန်ချောက်ခဲ့တော်လေဆင်ရတော်ကဖြစ်စဉ်အမှန်ကိုပဲမိန်ကြခဲ့ပါတယ်။ဘုန်းကြီးမှာခဏခဏလာစစ်တယ်။သူတို့လိုချင်တဲ့စကလုံးရအောင်ဘုန်းကြီးကိုခဏခဏလာစစ်တယ်။ဘုန်းကြီးကလည်းအမှန်အတိုင်းပဲပြောတယ်။ဘောကားဘောကားနေတနက်နဲ့ခုနှစ်ချက်ရှစ်ချက်ပြစ်တယ်။ဘယ်သူပြစ်တယ်လို့ဘုန်းကြီးတို့မဆိုလိုဘူး။တောဘက်ကလည်းဖြစ်ချင်ဖြစ်မယ်။မြို့ဘက်ကလည်းဖြစ်ချင်ဖြစ်မယ်။ဘုန်းကြီးတို့မပြောလိုဘူး။သူတို့လိုချင်တဲ့စကလုံးမရဘူးလို့ဆရာတော်ကြီးကမိန်ပါတယ်။ထိုကဲ့သို့ကံသုံးစဉ်ဆင်ရတော်နဲ့ဘကုဆင်ပိုင်ကိုဆင်ရတော်တို့ကအမှန်အတိုင်းမိန်ကြားခဲ့ခြင်းနဲ့ပတ်သက်လို့ဆင်ရတော်မင်းပုံညာကကံသုံးစဉ်ဆင်ရတော်ကြီးတုံးကလည်းလွှဲမချခဲ့ဘူးအမှန်အတိုင်းပြောတယ်မင်းတို့တတ်မလားအခုလဲဒီဆင်ရတော်ကနေပြီးတော့အမှန်အတိုင်းအတွက်ငါတို့ပြောတယ်ဒါယဟန်ချင်းဝပဲဇာရိတသီလာပဲမပြောတဲ့ကိုတော်တွေကဇာရိတသီလာပြတ်တာပဲဒါကာလဝိပတ္တိမှာဆင်ရတော်ကြီးတွေဆုံးရှုံးလိုက်ရတယ်ဆီအာနာရှင်နဲ့ပေါင်းစားတဲ့ဘုန်းကြီးမှန်သမျှသီလာပြတ်တာပဲအဲ့ဒါအကျင့်ပြတ်တာပဲလို့မိန်ကြပါတယ်တော်တော်လဲဝင်းနေမိတာယုံကြောင်းလိုက်ဆင်ရတော်ဖြစ်ရဲ့အပေါ်မှာတန်ကားတော်များအနေနဲ့တီးခံခွင့်လော့မေးပြောက်ရန်တီတကူဆင်ရတော်ကမိန်ကြားခဲ့တာကြောင့်ဝေဖန်မှုတွေလည်းမြင့်တက်ခဲ့ပါတယ်။ဒါအပြင်ဝင်းနေမိတာယုံကြောင်းလိုက်ဆရာတော်အသက်ခံရမှုနဲ့ပတ်သက်ပြီးမြို့နယ်ပေါင်း20ကျော်ကတန်ကားတော်များကပတ်တနိုင်ကုစနကံဆောင်တပိတ်မှောက်ကဆန္ဒပြခဲ့ကြပါတယ်။ဒါကြောင့်လူတို့တရက်လုံးအနေနဲ့လည်းယခုဆင်နွှဲနေတဲ့တန်ကားတော်များရဲ့ကံဆောင်တပိတ်ကိုအထွေထွေအကြံအတင်းအားဆန့်ကျင်တဲ့လှုပ်ရှားမှုများနဲ့ဝန်ရံအားဖြည့်ကြဖို့အမျိုးသားညီညွတ်ရေးအတိုင်းအမံကောင်စီကဇူလိုင်16ရက်နေ့ကလည်းတိုက်တွန်းထားပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းလာရှိုးကြောင်မဲတီဘောမိုးမင်းရဲ့မိုးကုတ်မျိုးတကနန်းစီရီယံဝန်ထမ်းများအနေနဲ့မဖြစ်မနေစစ်ပီးဆောင်ရမယ်ဆိုပါကဝန်ထမ်းတပ်တေကံအထောက်အထားများဖုံးအတွင်းမိမိအလုပ်လုပ်တဲ့ဌာနဆိုင်ရာနဲ့ပတ်သက်တဲ့လှုပ်ရှားမှုများဓာတ်ပုံဆောင်ရွက်စာတမ်းတွေကိုမထားရှိဘဲဖျက်ဆီးထားကြပါလို့ဌာနဆိုင်ရာကညွှန်ကြားထားတယ်လို့သိရပါတယ်။ဇူလိုင်လဇန်းပိုင်းကစပြီးဒီဌာနများမှာညွှန်ကြားချက်တွေထွက်ရှိလာခြင်းဖြစ်ပြီးလက်ရှိတိုက်ပွဲတွေပြင်းထန်လာချိန်မှာဌာနဆိုင်ရာအရေးကြီးမှုအဖြစ်ထက်ဆင့်ညွှန်ကြားမှုတွေရှိလာကြောင်းအထူးဌာနဆိုင်ရာဆာရွက်စာတမ်းများလျှို့ဝှက်ချက်များကိုတော်လှန်ရေးတပ်များရဲ့လက်အတွင်းသို့မကြောက်စည်ရန်ဖြည့်ဆည်းပြည်ရန်လည်းညွှန်ကြားထားကြောင်းဒါအပြင်သက်ဆိုင်ရာဝန်ထမ်းများရဲ့လုံခြုံရေးဘေးကင်းဖို့အတွက်စေချောင်းရမယ်ဆိုပါကဝန်ထမ်းကက်ကိုလည်းလက်တွဲမထားရှိရန်ဖုံးများအတွင်ဌာနဆိုင်ရာမှတ်တမ်းများမထားရှိရန်ဌာနဆိုင်ရာကိစ္စရပ်တွေကိုဖြစ်နိုင်သမျှဖြည့်ဆည်းပေးကြဖို့အတွက်ကျန်းဖက်စစ်ကောင်စီကညွှန်ကြားထားတယ်လို့ဆိုပါတယ်လက်ရှိရှမ်းမြောက်ဒေသရဲ့အဓိကမြို့ဖြစ်တဲ့လာရှိုးမြို့ပေါ်ကဌာနဆိုင်ရာရုံးနေတဲ့ဝန်ထမ်းများအားလုံးမရှိတော့ဘဲအများစုဟာအရှိမြောက်ပိုင်းစစ်ဌာနချုပ်အတွင်းသို့ရောက်ရှိခေါ်လုံနေကြကြောင်းမိမိအစီအစဉ်နဲ့ဆွေဘေးရှောင်တဲ့ဝန်ထမ်းများဟာလေအခြားမျိုးနွယ်များသို့ရောက်ရှိနေကြပြီဖြစ်တယ်လို့ဆိုပါတယ်။ဒါအပြင်ရှမ်းပြည်နယ်မြောက်ပိုင်းနဲ့မိုးကုတ်ဒေသကစစ်တပ်ထောက်ခံတဲ့အတိုင်းဝိုင်းများအကြားမှာတော်လိုင်းအတပ်များဝင်ရောက်လာပါကမိုဘိုင်းဘုံတွေကိုစစ်ဆေးနိုင်လို့စစ်တပ်ကိုထောက်ခံတဲ့အရေးအသားများစစ်ခေါင်းဆောင်မင်းအောင်လှိုင်ရဲ့ပုံနဲ့စစ်တပ်အမှန်အသားများကြန့်ခိုင်ရေးပါတီနဲ့ပတ်သက်တဲ့ဓာတ်ပုံထောက်ခံတဲ့အရေးအသားများကိုဖုံးအတွင်းဖြတ်ထားကြဖို့ Facebook များမှာလည်းစစ်တပ်ကိုထောက်ခံတဲ့ post များကိုဖြတ်ထားကြဖို့အချင်းချင်းတတိပေးလှုံ့ဆော်တိုက်တွန်းမှုတွေရှိတယ်လို့သိရပါတယ်။